အစိုးရတက်ထနိုင်ငံခြားရင်းနှီးမြှုပ်နှံမှုလုပ်ငန်းတရား၄၀နီးပါးခွင့်ပြုပေးခဲ့ပြီးစုစုပေါင်းပမာဏအမေရိကန်ဒေါ်လာတန်း၆ထောင်ကျော်ရှိတယ်လို့စီမံဘဏ္ဍာဒုဝန်ကြီးကပြောပါရယ်ဒီသတင်းကိုဥညိဖြိုးဝင်းကနေပြည်တော်ကနေပြေပို့ထားတာဖြစ်ပါလေခင်ဗျာအဟုတ်လား31ရက်နေပြောင်းစုလွတ်တော်မှာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ရဲ့2016ခုနှစ် AB တရားနေ့ကနေ2019ခုနှစ်ကနေ match လ31ရက်နေ့ထိဆောင်ရွက်ခဲ့တဲ့လုပ်ငန်းဆောင်ရွက်မှုအစီအစဉ်အကစားကိုတင်ပြခဲ့တာပါ နိုင်ငံခြားရင်းနှီးမြှုပ်နှံမှုတင်စုစုပေါင်းလုပ်ငန်း138ခုရင်းနှီးမြှုပ်နှံမှုပမာဏအမေရိကန်ဒေါ်လာ9.87ဘီလီယံခန့်ပေးဆောင်ရွက်ရန်ခွင့်ပြုခဲ့ပြီးဆောင်ရွက်ဆဲဖြစ်နေသောလုပ်ငန်း80ခုရင်းနှီးမြှုပ်နှံမှုပမာဏအမေရိကန်ဒေါ်လာ7.86ဘီလီယံခန့်ထပ်မံတိုးမြှင့်ခွင့်ပြုပေးခဲ့တဲ့အတွက်စုစုပေါင်းရင်းနှီးမြှုပ်နှံမှုပမာဏမှာအမေရိကန်ဒေါ်လာ6.65ဘီလီယံခန့်ဖြစ်ပါတယ်ခွင့်ပြုပေးခဲ့တဲ့လုပ်ငန်း138ခုကနေအကျိုးမြတ်အနေနဲ့အခွန်အခရဲနဲ့မြေငှားခငားတွေ အနည်းအတွက်အမေရိကန်ဒေါ်လာ320.73တန်နဲ့ကျပ်1945.63တန်ရရှိခဲ့တယ်လို့ဆိုပါရ ேன் ပို့ဆောင်ရေးနဲ့ဆက်သွယ်ရေးကဏ္ဍကယင်းငွေမှနှုတ်မှုပမာဏအများဆုံးလို့သိရပါတယ်နိုင်ငံခြားယင်းငွေမှအပေါ3တတ်ကြည့်မယ်ဆိုပါကပို့ဆောင်ရေးနဲ့ဆက်သွယ်ရေးကဏ္ဍဒီ46.33ရာခိုင်နှုန်းပြပထမအများဆုံးယင်းငွေမှနှုတ်နိုင်တာကိုတွက်ရှိရမှာဖြစ်ပြီးဆက်မှုကဏ္ဍက16.84ရာခိုင်နှုန်းပြဒုတိယအများဆုံးပြည့်စစ်တားအခကဏ္ဍက73.68 ကြောင်ကင်နှုံးပြတတိယအဏ္ဏာတွင်ရှိနေတာကိုတွေ့ရမှာဖြစ်ပါတယ်1988ခုနှစ်နိုဝင်ဘာလကနေ2009ခုနှစ်မေလအထိနိုင်ငံခြားရင်းနှီးမြှုပ်နှံမှု1246ခုတန်ဘောအားဖြင့်အမေရိကန်ဒေါ်လာ9350.69သန်းကိုခွင့်ပြုပေးခဲ့တယ်လို့ပြောပါတယ်။ဒီခွင့်ပြုလုပ်ငန်းတွေထဲကမှလုပ်ငန်းတည်တံ့ကုံဆုံတာရရှိဆိုင်တာဆက်လက်ဆောင်ရွက်တာတို့ကြောင့်လုပ်ငန်း180ခုကိုယူနီမြှုပ်နှံမှုခွင့်ပြုမိတ်ပဲပြဖြတ်ခဲ့ပြီးတန်ဘောအားဖြင့်အမေရိကန်ဒေါ်လာ1935.33ရှိခဲ့ပါတယ်။ ရရှိမှာလုံငမ်း966ခုတန်ဖိုးအားဖြင့်အမေရိကန်ဒေါ်လာ19613.5နှစ်နဲ့တမ်းပဲလုံငမ်းတွေဆက်လက်ဆောင်ရနေတယ်လို့ဆိုပါရဲကျွန်တော်တို့ပြုံးဝင်းမှာ